မင်္ဂလာပါ American Thong English အစီအစဉ်ကကြိုဆိုပါတယ်ကျမတက်လာတမ်းပါမင်္ဂလာပါ Welcome to English American Style I'm George Grow ဒီကိစ္စငန်းစာမှာအေးတယ်လို့အဓိပ္ပာယ်ရတဲ့ကူးဆိုတဲ့ဝဟာရကိုအခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်ဒီနေ့ပထမအဆုံးတင်ပြမယ့် idiom ကတော့ A cool head ပဲဖြစ်ပါတယ်စာလုံးပေါင်းကအေးကတခုCOOL cool ကအေးတာ HEAD head ကဥကောင်ဆိုတော့စကွက်ထုံရဲ့လုံကောက်အသေးပဲကတော့အေးတဲ့ဥကောင်ပေါ့ idiom ဆိုတဲ့တဝိုက်အသေးပဲကလည်းသိမကွာလှပါဘူးအရေးကြုံတဲ့အခါစိတ်ထိတ်နိုင်သူပြရာမခတ်ဖဲခေါင်းအေးအေးထားစဉ်းစားနိုင်သူကိုဆိုလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ George ကိုပြတဲ့ဥပမာကတော့ You have to keep a cool head in handling crisisIf you want to be a leader. ခေါင်းဆောင်လုပ်ချင်တယ်ဆိုရင်ခင်ဗျားအနေနဲ့အရေးပေါ်အခြေအနေမှာခေါင်းအေးအေးထားစဉ်းစားကြံတွေနိုင်ရမယ်လို့အဓိပ္ပာယ်ရပါတယ်။ဥမာကိုနောက်တစ်ခေါက်နားဆင်ကြည့်ကြရအောင်။ You have to keep a cool head in handling crisis if you want to be a leader. ခုဆက်လက်တင်ပြပေးမှာကတော့ Keep your cool. ဖြစ်ပါတယ်။စာလုံးပေါင်းက KEEP keep ကထားတာYOUR yoga ကတင်ရဲ COOL cool ကအေးတာဆိုတော့စပိုက်ခွန်ရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့တင်ရဲ့စိတ်ကိုအေးအောင်ထားပါပေါ့ idiom ဆိုတဲ့ device အဓိပ္ပာယ်ကလည်းအလားတူတယ်လို့ဆိုရမှာပါအခက်ခဲတွေ့တဲ့အခါမှာစိတ်လှရှားမှုတိတ်မပြတာစိတ်အေးအေးစိတ်ငြိမ်ငြိမ်ထားတာမျက်နှာပြက်ခြင်းမရှိဘဲအင်ဒီဆဲပြီးနေနိုင်တာဖြစ်ပါတယ်ကိုယ်စိတ်ကိုကိုယ်ထိန်းထားနိုင်တာဘာမှမဖြစ်သလိုနေနိုင်တာမျိုးကိုဆလိုတာလည်းဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်လို့ George Grow ပြတဲ့ဥပမာကတော့ When you go for a job interview, you have to keep your cool and do the best you can. အလုပ်လျှောက်ထားလို့တွေးစုံမြန်ကားသွားမယ်ဆိုရင်စိတ်အေးအေးထားပြီးကိုယ်အတက်နိုင်ဆုံးစူးစမ်းဖို့လိုတယ်လို့အဓိပ္ပာယ်ရပါတယ် George Grow ပြတဲ့ဥပမာကိုနောက်တစ်ခေါက်နားဆင်ကြည့်ကြရအောင် When you go for a job interview,You have to keep your cool and do the best you can. ကိုယ်စိတ်တင်ပြပေးမှာကတော့ lose your cool. ဖြစ်ပါတယ်။စာလုံးပေါင်းက LOSE lose ကဆုံးရှုံးတာ YOUR ယောကသင်ရဲ့ COOL cool ကအေးတာဆိုတော့စကွက်ထုံရဲ့ဓာတ်ရိုက်ဒီပဲကတော့သင်ရဲ့စိတ်အေးကိုဆုံးရှုံးတာပေါ့။စောစောကတင်ပြခဲ့တဲ့စိတ်ကိုအေးအေးထားပြီးထိနိုင်နေဆိုတဲ့ keep your cool idiom နဲ့စမ်းကြည့်မယ်လို့ဆိုရမယ်Lose your cool အတုံးကတော့ရုတ်တရက်ဒေါသစိတ်ဝင်းနေတဲ့စိတ်စသဖြင့်ကိုမထိန်နိုင်တာစိတ်လွတ်သွားတာအော်လာဟဲလာရိုက်လာနှစ်လာထိုးလာကြိတ်လာမျိုးငိုလာငြူလာဖြစ်ရတဲ့အခြေအနေမျိုးကိုဆလိုတာဖြစ်ပါတယ်တိုးတိုးပြောရမယ်ဆိုရင်တော့ဟမ်မဆောင်နိုင်တော့တာစိတ်ကိုမထိန်နိုင်တော့တာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ George Grow ပြတဲ့ဥပမာကတော့ My neighbor's dog barked all night I couldn't sleep at allSo I lost my cool and banged at his door. ကျွန်တော်အင်းနာကြီးရဲ့ခွေးကတညာလုံးဟောင်းလိုက်တာဗျာ။ကျွန်တော်လည်းအဲ့လိုကိုမရဘူး။စိတ်မထိတ်နိုင်တော့ပဲသူ့အင်းတကားကိုသွားထုလိုက်တယ်လို့ဒီပဲရပါတယ်။ George Grow ပြတဲ့ဥမာကိုနောက်တစ်ခေါက်နားဆင်ကြည့်ကြရအောင်။ My neighbor's dog barked all night. I couldn't sleep at all. So I lost my cool and banged at his door. ကို English American Side American သုံး English စာအစီအစဉ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ a cool head keep your cool lose your cool တို့ဖြစ်ကြပါတယ် English American Side American သုံး English စာစီစဉ်ကို VOA မြန်မာပိုင်းရဲ့ internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ပေါ်ပြပေးထားပါတယ်ဒီစီစဉ်ကို radio ကနေလည်းဖန်ယူနားဆင်နိုင်ပါတယ် VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်ခုလိုကြည့်ရှုအားပေးတဲ့တို့လည်းအထူးကျေးဇူးတင်ပါတယ်ရှင် Thank you for watching. We'll see you next time.